မြဲခက်ခဲခဲ့တယ်ခဏတော့ကိုတွေ့ဝေသွားမှာပေါ့ဒါပြီးရင်နည်းနည်းချင်းတိလာမယ်ပြီးတော့အရင်လိုပဲပြန်ပြီးနေသားကျသွားမယ်ဒီထက်ပိုပြီးကိုမမျော်လင့်နိုင်တော့ဘူးကိုစကားကိုအသေးချာဖတ်နော်အခုအခြေအနေတွေထက်ပိုပြီးမျော်လင့်မနေချင်တော့ဘူးလို့ကိုပြောတာဟုတ်ကောင်းဟုတ်ပါလိမ့်မယ်အရင်ကမင်းစီကအဝင်ခေါ်တွေကိုလည်းအချိန်တစ်ခုသတ်မှတ်ပြီးစောင့်ဆိုင်နေတတ်တယ်ဆိုတာဟုတ်ပါလိမ့်မယ်ကိုတည်ဘူးပါရဲ့နှစ်ခါမကတော့ဘူးယုံကြည်ရလို့ပြောလို့ရမလားကိုတို့အတူရှိကြရင်ကဘာကြီးကပျော်ဖို့ကောင်းတယ်လိုလီသေးမရှိပြည့်စုံနေမယ်စိတ်ချမ်းသာမှုတွေနဲ့ဘဝကိုအတီးတကျဖြတ်သန်းနိုင်လိမ့်မယ်တယောက်အတွက်တယောက်ကဖေးမမှုတွေနဲ့တေတဖန်တက်တဆုံးလက်တွဲသွားကြမယ်ယုံကြည်တာလို့ပြောလို့ရတယ်လို့ယူခဲ့တာလို့လည်းပြောရင်ပုံမှန်ကန်လိမ့်မယ်မင်းစဉ်းစားဖို့အတူရှိမနေကြတဲ့အချိန်လေးတွေမှာတော့နားလည်မှုဆိုတာငါတို့ရဲ့အဝေးတကအဝေးကြီးတွေမှာငါတို့အတူရှိလာတဲ့အခါဘယ်မှာသွားပြီးဖန်ဆုပ်ရမလဲနားလည်မှုရေလို့ဘယ်ကြိုကြားမှာသွားပြီးအော်ဟစ်ခေါ်ရမလဲယုံကြည်မှုဆိုတာဖြစ်မလာနိုင်တော့တဲ့အခါအတူရှိနေခြင်းဟာကမ္ဘာအကြီးမားဆုံးဆောက်တလွဲအဖြစ်ပြက်ကြီးပါပဲငါနားလေသလိုမင်းကိုနားလေစေချင်တယ်ငါလက်ကိုလွတ်သွားလို့ရတယ်ငါအနာဂတ်တွေကိုလည်းရိုက်ချိုးခွင့်ရှိတယ်ငါစိတ်ကိုမေ့စေးပေးထားခဲ့ဖို့ပဲငါလိုအပ်နေပါလိမ့်မယ်မနေ့ပြန်ငါတို့အတူမရှိကြတော့ဘူးလို့မြင်သာထင်သာနေရာတစ်ခုခုမှာခြာရေးထားပြီးငါအမြဲပြန်ဖတ်မယ်ဒါဆိုငါမင်းနဲ့မဝေးသေးဘူးဒီနေ့ငါတို့မသက်ဆိုင်ကြတော့ဘူးလို့အလွယ်တကူမြင်ကွင်းထဲမှာခြရေးထားလိုက်ရင်လေငါတို့ဒီနေ့ပဲဝေးခဲ့တာလို့ငါအမြဲကြေကွဲနေနိုင်တယ်ရှိတယ်ထင်ရင်မင်းကိုမြင်ပြီးမရှိဘူးထင်ရင်မင်းနဲ့ဝေးတယ်တကယ်တော့လမ်းတွေပေါ်မှာလက်တွေတွဲထားရမှထိုင်ကုန်တစ်ခုပေါ်မှာအတူတူထိုင်နေရမှကော်ဖီတွေအတူတူတောက်နေရမှနီးစပ်နေကြတာလို့လူတွေကထင်ကြတယ်အနာဂတ်ကိုငါစာတစ်စောင်ပို့ချင်တယ်မေ့ခြင်းလေးလေးအမိတ်ခက်လေးလေးဆိုတာမင်းသိစေချင်တာပါငါခဏတော့တွေ့ဝေခဲ့တယ်